မင်္ဂလာနက်နက်ခင်ပါရှင်နေပြီးတော့မိုးလေဝသနဲ့ဇလာပေတာညချမိုးစီဌာနမှာ2024ခုနှစ်ဇူလိုင်လ10ရက်နေ့မနက်9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့မနက်6:00နာရီခွဲချိန်တိုက်ခိုက်ရရှိခဲ့တဲ့နေသောဘူးချိန်များကတော့နေပြီးတော့မှ26ဒီဂရီစင်တီဂရိတ်86ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ27ဒီဂရီစင်တီဂရိတ်86ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ27
ပင်လယ်ပင်လယ်ဝနာလယ်ပိုင်းမှာတိုင်တဲတဲဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပင်နဲ့ကြံပင်္ဂလာပင်လယ်တို့မှာတိုင်တဲတဲမှာတိုင်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကလည်းတပြည်လုံးလိုလိုမှာတိုင်တဲတဲမှာတိုင်ထွန်းနေတာကိုတွေ့ရပါတယ်ပင်္ဂလာပင်လယ်အခြေအနေမှာကပ်ပလီပင်လယ်ပင်နဲ့ပင်္ဂလာပင်လယ်တောင်ပိုင်းတို့မှာမုတ်တုံလေအားတဲတဲမှာအကောင်းနေပြီးကြံပင်္ဂလာပင်လယ်အောက်မ
ေခန်းရှိနိုင်ပါတယ်ဒီကနေ့ညနေအထိခမန်းကျန်းအနေနဲ့ကတော့စကလိုင်းဒေတာကြီးထပိုင်းရှမ်းပြည်နယ်မြောက်ပိုင်းမန္တလေးဒေတာကြီးနဲ့မကွေးတိုင်းဒေတာကြီးတို့မှာနေရာစိတ်စိတ်ကချင်ပြည်နယ်ရှမ်းပြည်နယ်ရှေးပိုင်းတောင်ပိုင်းကယားပြည်နယ်နေပြီးတော့စကလိုင်းဒေတာကြီးအောင်ပိုင်းဘူရိုင်းဒေတာကြီးညံကောင်းဒေတာကြီးအေရောင်ဒေတာကြီးချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္လာနေ့ဒေတာကြီးတို့မှာနေရာအနှံ့ပြားမိုးထချုံရွာပြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒေတာလိုက်နေဘူရိုင်းဒေတာကြီးညံကောင်းဒေတာကြီးအေရောင်ဒေတာကြီးပခိုင်ပြည်နယ်စကလိုင်းဒေတာကြီးထပ်ပိုင်းနယ်တနင်္လာနေ့ဒေတာကြီးတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။နေပြည်တော်နယ်နေတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသချင်းနေခမန်းချက်မှာမိုးတစ်ကြိမ်တစ်ကြိမ်ထချုံရွာပါမယ်။မြေဆုံမှုချိန်မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသချင်းနေခမန်းချက်မှာလည်းမိုးတစ်ကြိမ်တစ်ကြိမ်ထချုံရွာပါမယ်။မြေဆုံမှုချိန်မှာ29ဒီဂရီစင်တီဂရိတ်84ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသချင်းကြီးခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်။မြေဆုံမှုချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္လာနေ့ဒေတာကြီးတို့မှာဒေတာလိုက်မိုးကြီးနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့နဲ့9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအချမ်းမှချမ်းသာကြပါစေရှင်။